မင်္ဂလာပါရှင်ဒီကနေ့ဩဂတ်စ်လ15ရက်မွန်တက်12ရက်ထိနောက်ဆုံးရရှိထားတဲ့မြစီမရဲ့နေ့စဉ်သတင်းတွေကိုထုတ်လင့်တင်ဆက်ပေးပါရမယ်။ကျွန်မကတော့သတင်းတင်ဆက်သူချောင်မုံပါ။ရေစကြိုမြို့နယ်ရေလက်ကျွန်းဒေသမှာတိုက်ပွဲတွေပြင်းထန်နေပြီးဒေသခံတွေဖမ်းဆီးခံရမှုရှိနေပါတယ်။မုံရွာမြို့ကစစ်ကောင်စီရဲ့မအူဂိတ်စခန်းတိုက်ခိုက်ခံရမှုအတွင်းစစ်ကောင်စီတပ်သား6ဦးထပ်မံသေဆုံးခဲ့ပါတယ်။ရန်ကုန်မှာ73စီရောင်းချနေမှုအခြေအနေကိုလည်းတင်ဆက်ပေးပါမယ်။ဒီသတင်းတွေနဲ့အတူဆက်လက်ချီတက်တော်လန်နေစေဖြစ်တဲ့ဖားကန်သပိတ်မြင်ကွင်းကိုလည်းရှုစားရမှာဖြစ်ပါတယ်။မကွေးတိုင်းရေစကြိုမြို့နယ်ရေလက်ကျွန်းဒေသမှာစစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေးတပ်တွေကြားတိုက်ပွဲတွေဖြစ်ပွားနေပါတယ်။ရေလက်ကျွန်းဒေသကျေးရွာတွေဖြစ်တဲ့ရေရှားကျေးရွာ၊နန်းဦးကျေးရွာ၊လှေကုတ်ကျေးရွာပတ်ဝန်းကျင်မှာဩဂတ်စ်လ17ရက်နေ့ကစပြီးတိုက်ပွဲတွေဖြစ်ပွားနေတာပါ။တိုက်ပွဲအနည်းကကျေးရွာတွေကိုစစ်ကောင်စီစစ်ကြောင်းကဝင်းရောက်မီးရှို့တာတွေဒေသခံတွေကိုတစားခံဖြစ်ဖမ်းဆီးတာတွေလည်းရှိနေတယ်လို့သိရပါတယ်။ဒီအခြေအနေတွေကိုရေလက်ကျွန်းဒေသခံတအူးကအခုလိုပဲပြောပြထားပါတယ်ရှင်။ရေရှားက300အိတ်သွားပြီးတော့လေ။အမြင်300ငယ်ပြတ်တက်သွားတယ်လူတယောက်လည်းဖမ်းသွားတယ်ပေါ့နော်။အခုဒီကောင်လည်းပြတ်တက်သွားတယ်ဆိုင်ကယ်တွေလည်းမရှိပါနဲ့ရေရှား။နင်းရွာမှာကသူကပြေးပြေးချာချာကိုကရုံကျင်းတွေပါတူးပြီးတော့သူကတက်ထိုင်မဲ့ပုံစံမျိုးလုပ်ပြီးတော့တော်ရမှာထွက်တာမတိော်မှာလည်းအဲ့ဒီတိုင်းဝင်နေမတိော်ကတော့နေချင်းဝင်နေချင်းထွက်ပြီးတော့ခုရရှားကနေအထွက်မှာဒီကုတ်ဘာမှာသူတို့မိုင်းဆွဲလို့ထိလို့လားပေါ့ထိတော့ထိတယ်လို့ပြောတာပဲအဲ့ဒါအဲ့ဒီထိရတာလည်းဟိုဥရောကြတော့တော့ကြည့်လို့ကြောက်လေအဲ့မရတဲ့အခါကျတော့အဲ့ဒီမှာဝင်ပြီးပြက်ခတ်ပြီးတော့တော်တော်ရှူသွားတယ်ယူလွာကုန်းဆိုလို့ပြန်ဖြေတော့ယူလွာကုန်းကတော်တော်များများကုန်သွားတယ်။အင်ဂျီဟိုကအခုသူဇွာကြီးကကိုယ်ဒီလည်းမကတ်နိုင်တော့ခါကြတော့ကက်ရက်ကဒီတော့ထုတ်ပြီးတော့မိကြီးရှုပ်ရှုပ်ပြီးတဲ့ကောင်နဲ့ကဲ။အဲဆန်ရဲ့အရှိပါ။ဟုတ်ကဲ့။ဒီကောင်ကရှင်ဆန်တယ်ပေါ့ကွာ။ဟုတ်ကဲ့ဟုတ်ကဲ့။အဲ့တော့သူတို့ကစစ်ကြောင်းကစစ်ကောင်စီတပ်သားအင်အားဘယ်လောက်လောက်ပါလဲပြီးတော့ဒီလိုမျိုးမိရှုပ်နေတာဘယ်နေရနေရနေပြီးတော့ဘယ်နေရနေထိရှိပြီလဲ။ဘယ်နေရနေဆိုတော့တဏျာမင်းညကရှုပ်လာတယ်။ကျန်တဲ့မင်းကနေခင်းမှာရှုပ်ချတာနေခင်းရှုပ်သွားပြီးတော့အဲ့ဒါဘယ်သူမှမဝင်ပြီးတော့ဟွာမလုံးနိုင်လို့နောက်အစိုးကြီးပေါ့လေအဲ့ဒါဝင်ပြစ်ဝင်သွားတာပဲပြစ်ဝင်ပြီးတော့တိုက်ရှုပ်လိုက်ပြီးတော့အဲ့ဒီဟွာမှာတော်တော်ကုန်းသွားတာလေကုန်းရွာလေကုန်းရွာရွာကုန်းပတ်လို့ခေါ်တာပေါ့နောက်ပတ်ချတယ်ဒီအရှိရရှာမှလည်းတော်တော်လေးပါသွားတယ်အင်ဂျီကတော့မစစ်နိုင်ဘူးပေါ့လုံးကြီးကတော်တော်များတယ်ပေါ့နော်ဒီနေ့ကနေဆိုလို့ရှိရင်ဒီနေ့အဖြစ်ပါအဲ့ဒီလေကုန်းရဲ့အရှိရဆန်ထဲမှာနှစ်ညအိတ်ပြီးတော့ကိုအရှင်ကိုတဲ့ကိုပြေဝင်ပြီးတော့တောင်မမြောက်ကလည်းနဲ့ကြည့်နေထုတ်နေတော့ဩဟုတ်ကဲ့ဒါဆိုလို့ရှိရင်ရွာစုစုပေါင်းဘယ်နှရွာကဒီသက်ခံအည်အတွက်ဆိုလို့ရှိရင်ဘယ်လောက်လောက်ပြည့်နေရလဲအဲဒီသက်ခံပြည်သူအားတော့ခုလောက်ဆိုအဖန်ဆန်ထားတာတည်းကလည်းအဲ့နာမအောင်နေဟိုကသူကလူသားပုံစံပြီးတော့သူရေရှားဆိုလို့ရှိရင်အဖွားကြီးတယောက်ဖန်ခေါ်သွားတာအဲ့မှာတုံးနေရှိပါ့မလားသူတို့နောက်ကိုပါသွားလာပါလားဆိုတာကလိုက်ပြီးတော့စုံစမ်းလိုက်တော့မင်းညတော်ကတော့အဲအကြောင်းမှရှိသေးတယ်ဆယ်နေအကြောင်းမှဩဟုတ်ကဲ့အခုလက်ရှိကတော့စောစောလေးရမှငြင်းတော့တယ်လက်ဒီတိုင်းမှာလေကုန်ထဲမှာပြောင်းဝင်တယ်နော်စကိုင်းတိုင်းမုံရွာမြို့နယ်မုံရွာမန္တလေးကားလမ်းပေါ်မှာရှိတဲ့စစ်ကောင်စီတပ်ဆွဲရာမအူဂိတ်စခန်းကိုဒေသကာကွယ်ရေးတပ်ဖွဲ့တွေကဒီကနေ့မနက်စောပိုင်းမှာတိုက်ခိုက်ခဲ့ပါတယ်မနက်2နာရီလောက်မှာလက်နက်ကြီးလက်နက်ငယ်တွေနဲ့ပြောက်ကြားဝင်းရောက်ပြစ်ခတ်ခဲ့တာပါကျွန်တော်တို့ကအနီးကပ်ဝင်းပြစ်တာ6ဦးထပ်မံသေးတယ်ဆိုတာမျက်မြင်တွေ့ရတာလို့ချင်းတွင်း attack force တပ်ဖွဲ့ဝင်တဦးကရန်ကုန်ခေတ်သတင်းဌာနကိုပြောပြထားပါတယ်45မိနစ်ဝန်းကျင်အပြန်အလှန်ပြစ်ခတ်မှုဖြစ်ခဲ့ပြီးစစ်ကောင်စီဘက်က40မမအပါဝင်လက်နက်ကြီးလက်နက်ငယ်တွေနဲ့လည်းပြန်လည်ပြစ်ခတ်ခဲ့ပါတယ်ဒါပေမဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့တွေကတော့အထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ပါတယ်ဒီမအူဂိတ်စခန်းကိုမုံရခရိုင်ပြည်သူကာကွယ်ရေးတပ်မတော်ချင်းတွင်း attack forceမုံရွာ the boys အထူးစုံစမ်းစစ်ဆင်ရေးအဖွဲ့မုံရွာ special တိတ်တိတ်ကျဲ PDF နဲ့အနောက်မြောက်လွင်ပြင်တော်လိုင်းအင်အားစုတို့ကပူးပေါင်းပြီးတော့ဝင်ရောက်ပစ်ခတ်တိုက်ခိုက်ခဲ့တာပဲဖြစ်ပါတယ်ရှင်မြန်မာနိုင်ငံတဲကမြို့ကြီးတချို့မှာရှိတဲ့73စီအယောင်ဆိုင်တွေမှာ73စီကန့်သက်ရောင်းချတာစီပြက်လက်တာတွေဖြစ်ပေါ်နေပါတယ်ဒါကြောင့်73စီဈေးနှုန်းဟာတည်ငြိမ်မှုမရှိဘဲအတက်ဘက်ကိုဥတီနေတာပါဒီလို73စီဈေးနှုန်းမတည်ငြိမ်တဲ့အတွက်ပြည်သူတွေ73စီဝယ်ယူရမှာလဲအခက်ခဲတွေကြုံတွေ့နေရပါတယ်92တလီတာကို2300ကျော်နဲ့95တလီတာကို2400ကျော်အထိ
စီးနှုန်းကမြင့်တက်နေပါတယ်။တချို့အယောင်ဆိုင်တွေမှာတော့စက်သုံးစီပြက်လန်နေပြီးအယောင်ရက်ဆိုင်ထားရပါတယ်။ဒါပေမဲ့ရန်ကုန်မှာတော့စက်သုံးစီတွေပြက်လန်မှုမရှိဘဲပုံမှန်အတိုင်းဝယ်ယူရရှိနေသေးပါ။ရန်ကုန်မှာမနေ့ကနေ့ဒီနေ့စက်သုံးစီစီးနှုန်းတွေကနိုင်တီတူတလီတာကို2300ရာနှစ်ဆယ်ကျပ်နိုင်တီဖိုင်းတလီတာကို2300ရာကိုးဆယ်ကျပ်ပေးဝယ်နေရပါတယ်။ဒါပြင်ဒီဇယ်စီးနှုန်းတွေကလည်းတလ
PG ထောက်ခံပွဲနဲ့အကျန်းဖတ်စစ်ကောင်စီအမြင့်ပြည့်ချိန်မှုံးရေးတပိတ်ပြုလုပ်ကြပြန်ပါတယ်စစ်အာဏာရှင်ဆန့်ကျင်ကြောင်းကြွေးကြော်သံတွေဖုံးလွှမ်းနေတဲ့ဖားကန်ဆန္ဒပြတပိတ်မြင်ကွင်းကိုလည်းရှုစားပေးပါဦးရှင The ball is in ya. The goal is in ya. What is it? A KIA the ball on it. A PDA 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 the မစ္စမာရဲ့သတင်းတွေကိုနေ့စဉ်ဆောင်ရွက်ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်